celepop ပရိသတ်ကြီး အားလုံးပဲ မင်္ဂလာပါရှင် အလှမဲ့တဲ့တင်ကတော့ အမိုက်စားခနာကိုနဲ့ အတူ ဆွဲဆောင်မှုရှိလာတာကြောင့် ပရိသတ်တွေရဲ့ ချက်ခင် အားပေးမှုကို ရရှိထားတဲ့ အလှမဲ့တယောက်ပဲ ဖြစ်ပါတယ် အခုတစ်ခါမှာဆိုရင် အလှမဲ့တင်းတင်းက သူမရဲ့ အလှတရားတွေကို ဆက်စီဆန်ဆန်နဲ့ အခုလိုမျိုးထုတ်ကြွားလာခဲ့ပါတယ် အလှမဲ့တင်းတင်းက မြင်နေကြပုံစံလေးမဟုတ်ဘူးနော် ခက်မမိုက်လေးလိမ့်ချဲဖြစ်တဲ့ချက်တို့ရေးဆိုပြီးတော့ သူမရဲ့လူမှုကွန်ရက်ဆာမဏထံမှာရေးသားဖော်ပြထားတာကို နားဆင်နေတဲ့ပရိသတ်တွေအတွက် ကျွန်တော်တို့ဆယ်လီပော့ပ်ကနေပြီးတော့ပြန်လဲတင်ဆက်ပေးလိုက်ရပါတယ် ဟုတ်ကဲ့ပါအစောနေ့ကြည့်ရှုပြီးကြတဲ့ပရိသတ်ကြီးကိုကျေးဇူးတူပဲတင်ရှိပါရယ်အနုပညာသတင်းလေးတွေကိုပေါ့ပေါ့ပါပါလေးကြည့်ချင်တယ်ဆိုရင်တော့ဆယ်လီပော့ပ် channel လေးကို subscribe လေးနေခဲ့ဖို့မမေ့ပါနဲ့နော်